Sherawood ဟာရေဆိုးတံနဲ့မီးအပူဒဏ်တွေကြောင့်လည်းအလွယ်တကူမပြတ်စီနိုင်ပါဘူး Sherawood ကို Fiber Billet မြေနဲ့ပြုတ်လုပ်ထားလို့ကြာရှည်ခံပြီးကိုယ်ချင်းကြုံချင်းလည်းမဖြစ်နိုင်ပါဘူးချလုံးဝမစားခိုင်ခန့်ခြင်းများထာဝရစင်လှပတည်စေတာဗစ်တိုရီယာကလေးငယ်နဲ့မိသားစုနာမည်ကိုထုတ်ဖို့ပြောဆိုခဲ့တဲ့ရဲတပ်ဖွဲ့ကတာဝန်ရှိသူနဲ့ရဲစနစ်လူမှုကွန်ရက်ဆာမျက်နှာကိုတင်ခဲ့တဲ့တာဝန်ရှိသူတွေကိုစစ်ဆေးပြီးရေးယူတင်တယ်လို့ပြည်သူ့လွှတ်တော်အမျိုးသမီးနဲ့ကလေးသူငယ်အခွင့်အရေးဆိုင်ရာကော်မတီဥက္ကဋ္ဌဒေါက်တာဒေါကင်စိုးစိုးကြီးကဒီဇင်ဘာ20ရက်နေ့ကပြည်ထောင်စုလွှတ်တော်အစည်းအဝေးပြီးမှပြောဆိုလိုက်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာ19ရက်နေ့ကရဲကြော်ယုံသတင်းစာချင်းလင်းပွဲနဲ့ရဲစနစ်အမည်ရှိတဲ့လူမှုကွန်ရက်ဆာမျက်နှာမှာနိနာသူကလေးငယ်ရဲ့အမည်ရင်းမိဘအမိရင်နေရလိပ်စာတွေကိုပြောဆိုဖော်ပြခဲ့တာပါရတဖွဲ့အနေနဲ့ကလေးသူငယ်အခွင့်အရေးဥပဒေကိုမသိတာဟာမဖြစ်တင်ကြောင်းနဲ့ဖြစ်လည်းမဖြစ်နိုင်ဘူးလို့ယူဆကြောင်းကိုလည်းဒေါကင်စိုးစိုးကြီးကဆက်ပြောပါတယ်ဒါဆိုလို့ရှိရင်ဒါမြန်မာနိုင်ငံရတဖွဲ့အနေနဲ့ဘလို့ဆက်လက်ပြီးတော့ဆောင်ရွက်မှာလဲဘယ်အဆင့်ကနေထုတ်ပြန်လိုက်တာလဲတာဝန်ရှိသူအဆင့်ဆင့်ကဘလို့အရေးယူဆောင်ရွက်ပေးမှာလဲဒါကျမတို့မေးရမယ်တာဝန်ရှိလာပါပြီကျမတို့ဒီပုံမှန်ပေါ့နော်တရားတက်မှာဆိုလို့ရှိရင်ကျမတို့ပြဋ္ဌာန်းထားတယ်သူကကျမအပိုက်ခွဲအဓိကဟိုဘာဖြစ်လာတာလဲဆိုတော့ပြစ်ဒဏ်မှာကျမတို့ကရှိတာတရားတက်ကကြီးရဲ့အပိုက်ခွဲငယ်နှစ်မှာဆိုလို့ရှိရင်ဒီ96ကကြီးကိုကျမတို့ကပြစ်မှုဖောက်ကျူးလွန်ထားတယ်ဆိုရင်ပေါ့နော်ညှိသွားတယ်ဆိုလို့ရှိရင်ထောင်တန်လည်းရှိတယ်ငွေတန်လည်းရှိတယ်နှစ်ရက်စလုံးလည်းချနိုင်တယ်ထောင်တန်ဆိုလို့ရှိရင်6လနေ6လရှိမယ်ငွေတန်ဆိုလို့ရှိရင်အဲ6လနေသူကတစ်နှစ်အထိချနိုင်တာအဲငွေတန်ဆိုလို့ရှိရင်ကျမတို့က4သိန်းကနေ6သိန်းအထိဖြစ်စေဒဏ်နှစ်ရက်စလုံးဖြစ်စေတော့ပါပါတယ်ဒါကြောင့်မလို့ထိခိုက်နစ်နာတဲ့သူတွေအတွက်တာဝန်ရှိသူအသီးသီးဟာဒါကိုဒါစစ်ဆေးပြီးတော့စီရင်ဆောင်ရွက်တင်ပါတယ်လို့ကျမတို့ပြည်သူ့လွှတ်တော်အမျိုးသမီးနဲ့ကလေးသူငယ်အခွင့်အရေးဆိုင်ရာကော်မတီအနေနဲ့ကျမဒီကနေပြောလိုပါတယ်ရှင်ကလေးသူငယ်အခွင့်အရေးများဆိုင်ရာဥပဒေပုံမှန်96ကကြီးမှာမိသူများပြစ်မှုကျွလွန်ကြောင်းစွပ်စွဲခံရသောကလေးငယ်သို့မဟုတ်မှုကင်းမှတပ်ရဲ့အဖြစ်ပါဝင်တဲ့ကလေးသူငယ်ဟာမိသူမိဘအဖြစ်ကြောင်းနဲ့မှုကင်းတရင်ချက်လက်ရယူခြင်းထဲ့သွင်းခြင်းနဲ့ကြော်ညာခြင်းကလေးသူငယ်ကိုဓာတ်ပုံရိုက်ခြင်းတရင်သာမဂ္ဂဇင်းဂျာနယ်နဲ့စာအုပ်စာတမ်းများမှာထည့်သွင်းခြင်းဖြန့်ချီခြင်းအသုံးပြုခြင်းမပြုလို့ရပါဘူး။ဒါအပြင်ရေဒီယိုရုပ်မြင်သံကြားနဲ့လူမှုဆက်သွယ်ရေးနည်းလမ်းတွေကလည်းထုတ်လွှင့်ခြင်းမပြုရဘူးလို့ဖော်ပြထားတာပါ။ဒီလိုဖော်ပြခဲ့မှုတွေဟာကလေးငယ်ရဲ့စိတ်ဒဏ်ရာကိုဖြစ်ထွန်းစေတဲ့အတွက်မလုံသင့်မလုံထိုက်တဲ့အချက်လက်မျိုးဖြစ်တယ်လို့ပြည်သူ့လွှတ်တော်ဥပဒေကြမ်းပူးပေါင်းကော်မတီတွင်ရင်မှုဦးကျော်စိုးလင်းကပြောပါတယ်။အခုလိုကျွန်တော်တို့ဒီဟာကဟိုဒီကလေးငယ်ကိုဒါနာမည်တွေဖော်တယ်၊ရေးလိပ်စာတွေဖော်တယ်ဒါကလေးတယောက်ရဲ့စိတ်ဓာတ်ရာကိုဒါပို့ပြီးတော့ဖြစ်ထွန်းစေပါတယ်။ဒါကြောင့်ဥပဒေရကျွန်တော်တို့ကတားမြစ်ထားခြင်းလည်းဖြစ်ပါတယ်။ဟိုဒါကတော့မလုံတဲ့မလုံအပ်တဲ့ကျွန်တော်တို့အချက်လက်ကိုပဲကျွန်တော်ကတော့သုံးသပ်ပါတယ်။ဒီလိုရဲတပ်ဖွဲ့ရဲ့ထုတ်ဖော်ပြောဆိုချက်တွေကြောင့်အများပြည်သူကြားမှာလဲဝေဖန်မှုတွေအများကြီးရှိခဲ့တဲ့နောက်ပိုင်းမှာရဲတပ်ဖွဲ့ကသူတို့ရဲ့ရဲစာနေလူမှုကွန်ရက်စာမျက်နှာကဒါရိုက်ထုတ်လွှင့်မှုနဲ့မှုခင်မှတ်တမ်းထုတ်ပြန်ချက်တွေကိုပြန်လည်ဖျောက်ချခဲ့သလိုအဲ့ဒီသတင်းစာရှင်းလင်းပွဲမှာဒါရိုက်ထုတ်လွှင့်မှုတွေလောက်ခဲ့တဲ့သတင်းဌာနအချို့ကလည်းဒါရိုက်ထုတ်လွှင့်မှုတွေကိုပြန်လည်ဖျောက်ချခဲ့ကြပါတယ်ကျွန်တော်အောင်မြတ်သူပါ